ရှင်းစင်လာမပြတ်ကျမကတော့ညောင်ရင်တုံးပွဲတော်ကိုရှေးဝမျိုးရှင်အောင်သမရေမတော်မြတ်သားမျိုးတော်ဒီဖရာအတွင်းရှိရှင်ညောင်မင်းသားကျမပြုလုပ်ခဲ့ကြောင်းသိရှိရပါတယ်။ စကားနန်းဒေသကြီးရှေးဘုခရိုင်ရှေးဘုမြို့၌ထောင်တော်ရှိတဲ့၆ခုကဆုံလာပြီဘုရားနေတွင်မာဘောရီရှင်ညောင်မင်းအားပရိဘောကတိရရဲ့ပြတ်တမ်းမှတ်ပြီးဇာတိဖွားမြင်ဘောရီပင်ဆံဝင်နိဗ္ဗာန်နံဆိုသည့်အတိုင်း136ကြိမ်မြောက်ကဆုံညောင်ရင်သုံးလောင်းပူတော်ဘက်ကိုယနေ့နံနက်ပိုင်းကရှေးဘုမြို့ညောင်ရင်ဒီဖရာပဒဝံတင်ရှိဘောရီရှင်ညောင်မင်းတွင်ကျမပြုလုပ်ခဲ့ကြောင်းသိရှိရပါတယ်။ ကဆုံညာရင်သုံးဘွဲ့တော်သို့မင်္ဂဆေးဥချွေရနေမြေစစ်နေမြေမှုနေရာရှိစီတီများခရိုင်စီမှဥချွေရဲ့ဘွဲ့ဥက္ကရာဥမျိုးဦးနယ်ဘွဲ့ဝင်များမြို့နယ်စီမံဥချွေရဲ့ဘွဲ့ဥက္ကရာဥဆောင်မြို့ဝင်းနယ်ဘွဲ့ဝင်များခရိုင်မြို့နယ်အမျိုးသမီးရေးရာဘွဲ့ဝင်များမိဂနယ်ကလေးစောင့်ကြရည်တင်တဲ့လူမှုရေးအသင်းအဖွဲ့များတယောက်ခဲ့ကြပြီးရှေးဦးမြို့ဝါရှိကျောင်းနိုင်များမှဆရာတော်များအပင်ဖြစ်၍ငါမ
တနင်္ဂနွေနေ့မှာစတင်ကဟောပွင့်ဟောကြားပြရတဲ့ကျမ်းစံဝင်နိဗ္ဗာန်ဆိုတဲ့အတိုင်းမဟာဗောဓိရှင်ကြောင့်များပရိဘောဂစီရီရဲ့ဖြစ်သက်မဲ့ပြီးဘုရားမြတ်စွာဘုရားရှင်ဟာယေရှု၍အမွေနဲ့တာကြီးတို့ဖြင့်ပစုံကြောင်းများတွန်းလောင်းပူသောကုသိုလ်ရေကကြကသုတ္တိတာကျွန်းပွဲအခန်းကြီးများဆောင်ရွက်ခဲ့ကြကြောင်းသိရှိရပါတယ်ကဆုံညာရင်သွွယ်တော်ကျမချင်းနဲ့ပတ်သက်၍ရှင်ဝမျိုးရှင်အောင်တမန်ဝင်ရွှေရတစီတော်မြတ်ကြီးခောဘကအတွင်ရင်မူဝိညာဉ်တမယခုလိုပြောကြခဲ့ပါတယ်ဟုတ်ကဲ့ကျွန်တော်ကတော့စကိုင်းတိုင်းရွှေဝမျိုးဤကျက်သေးတော်ရှင်အောင်တမန်ဝင်ရွှေရတစီတော်မြတ်ကြီးရဲ့ခောဘကအတွင်မူဝိညာဉ်တယ်ဖြစ်ပါတယ်ကျွန်တော်တို့ရှင်းစင်လာတဲ့ကျင်းပပူဇော်ခဲ့ကြတဲ့ကဆုံညာရင်သွွယ်တော်ကြီးကိုဒီနေ့ကျွန်တော်129ချိန်မြောက်ဖြစ်ပြည့်ဆောင်ပူဇော်ကြမှာဖြစ်ပါတယ်ဒီရှေးစင်လာရဒီကဆုံကြောင်ရင်သွန်းပွဲတော်ကြီးကိုအေးချမ်းမသွေသွန်းကြောင်ရင်ဆိုတဲ့စာသူတိုင်း1256ခုနှစ်ကတည်းကစတင်ကျင်းပခဲ့တယ်လို့လက်ကြီးစကားသက်ငယ်ပြကျွန်တော်တို့သိရပါတယ်အဲ့တော့ဒီနေ့ဟာဆိုရင်129ချိန်မြောက်ထိကျွန်တော်တို့ပြည့်ဆောင်ပူဇော်ကြမှာဖြစ်ပါတယ်အဲကျွန်တော်တို့ဒီနှစ်မှာတော့အခြေအနေရပါလေကျွန်တော်တို့ရွှေသာရုပ်ရှင်တော်မြတ်ကြီးကိုမနေ့လာပြီးနေ့မနေ့6နာရီကိုမော်ရော့မြန်မာမြို့တော်စီကိုပြန်ဆောင်သွားပြီးတော့နာနဲ့7နာရီမှာမော်ရော့မြန်မာမြို့တော်စီဗောဓိမံမှာမြို့ရဲ့အဓိကဆရာတော်ကြီးများမျိုးရဲ့အကြီးအကဲများမျိုးမျိုးခါများပြီးတော့ကျွန်တော်ကသွန်ချောင်းရင်သွန်ပွဲတော်ကျက်ပိုက်ကော်မတီများအားလုံးစုံစုံညီညီနဲ့ကသွန်ချောင်းရင်သွန်ပွဲတော်ကြီးကိုကျက်ပကြမှာဖြစ်ပါတယ်